yuagayimya akang jwe ma zilo jian wo go wasa jwe ra rang yoyo jwe ra mo jaw tat bwa ha kaung yi sa ra nin sa ro nga sai ma so sa e nga nin o pyan sa la nin sai ma so ao chano mya do kon yauk ba le kona sia tama mya jwe ba le alu ja no ra taik kaung ma da mae jaw tat bi lo a ji ro yi sa ra chano ကျွန်တော်ကိုကျွန်တော်ယွာဝက်ကြီးလို့ပဲပြီးမြင်ပါအလူအိမ်လောက်တာအလူလောက်တာဘလောက်ကြီးကျယ်လဲဆိုတရွာလုံးမိကိုထိတ်အလူရှင်ကိုကျွန်တော်သိချင်တယ်ကလေးဘွားကိုကလေးလေးငငယ်လေးအောင်အလူရှင်ကိုလိုက်ရှာကိုနီကိုဟန်နဲ့ရှာလားဘလို့မရှာမတွေ့အဲ့မှာလူတယောက်ကိုကျွန်တော်တွေ့တယ်ကရင်လိုခေါ်ရင်တင်တိုင်းပေါ့ဒီဘက်မှာဟိုစောင်းလိုဟာကြီးတစ်ခုချုပ်နားတဲ့ဒီမှာထုံးနားတဲ့အထုံးကြီးနဲ့ အဲ့ဒီလူကိုတွေ့လို့ရှင်သမင်းစားပြီးတဲ့လူတိုင်းတင်တိုင်းကြီးကိုကန်ရတယ်နှခမ်းနဲ့နားရတယ်ပြီးတော့မှအလှူကထွက်ကျွန်တော်အဲ့ဒီလူကြီးကိုတိတ်သဘောကြငယ်ငယ်စဉ်တည်းကတိတ်သဘောကြတော့အဲ့ဒီလူကြီးငါသမင်းစားပြီးလို့ရှင်လားအဲ့ဒီလူကြီးတော့နှုတ်ဆက်ဖြစ်အောင်နှုတ်ဆက်မယ်ဆိုပြီးတော့ကျွန်တော်ရှီမှန်းတာတော့တကယ်ကျွန်တော်သမင်းစားပြီးတယ်ဒါမဲ့ဒီလောက်လူချစ်လူခင်ပေါ်တဲ့လူန
ီးတော့မှတတော်ကြာတော့မှအဲ့လူကြီးကကျွန်တော်သတိထားမိတယ်သတိထားမိတော့ဟဲ့အောင်မင်းလက်တော့မှလားပါဇက်တော့မှလားဘာပြောတော့လက်တော့မှပြင်တော့ပါဇက်တော့မှပြင်တော့အမှန်တော့သူကလူချင်းလူကင်ပေါ်တာမဟုတ်ဒီအခုလိုပဝါကိုတစပွဲတစ်ခုမချပေးနိုင်တဲ့အတွက်သူကလက်တော့ဘွားကြီးကိုဆောင်ကြီးကိုလက်တော့ဘွားလှုပ်ပြီးတော့အလူအိမ်ပတ်တယ်တွေ့တဲ့လူတိုင်းကသူ့လက်တွေသုတ်ပါးစပ်တွေသုတ်ဟောဒီလူရှင်ကြီးအမတန်သဘောကောင်းလို့လူကြီးလူကင်ပေါ်လို့တုံ့ဆန့်နေကြတာမှတ်တာမဟုတ်ဘူးသူကလက်သုတ်ပွား Now ကျွန်တော်တို့ငယ်စဉ်မှာဟိုကျွန်တော်ဟိုအဲကလေးတွေကနိုင်ပြီးတော့ကျွန်တော်တို့ဒီအဝေးပြေးကားတွေလိုပါပဲကျွန်တော်တို့ဒီတိုင်းတက်လာတော့အဝေးပြေးကားတွေရဲ့ထုံးစံအတိုင်းမှာကျွန်တော်ညီရဲ့ကျွန်တော်အဖေရဲ့အကျွန်တော်ညီစရာတော့2009မှာအကယ်ဒမီရပါတယ်ဒီယာမိုဇာဇောဂကနေသီးနဲ့အာနောက်ခံတေဂီတာနဲ့ရသူကလည်းဒီအကြောင်းနေသီးတဲ့အရွယ်3-4နှစ်ကျွန်တော်ကအကြောင်းနေတဲ့အရွယ်သူငယ်စဉ်အဲ့ဒီကနေပြီးတော့တက်လာတော့အဲ့ကားကအဲ့နေရာတစ်ခုမှာနားတာဗောထုံးစံတိုင်းအဝေးပြေးကားရဲ့ထုံးစံတိုင်းနားတာနားတော့ကျွန်တော်အဖေကမှားတယ်ဒါဟောဒီသပွဲဝိုင်းမှာလာချတာမှန်သမျှစာဘာတစ်ခုမှမချမ်းသာနဲ့အဖေရှင်းမယ်။ Okay ကျွန်တော်ကမစားနိုင်ဘူး။အဲကျွန်တော်အဖေအနောက်ကိုလိုက်သွား toilet ကိုလိုက်သွား။ကျွန်တော်ညီကိုမှားလိုက်တယ်။မမဒီချဒီမလာချတဲ့ဟာမှန်သမျှအကုန်စားပစ်။ဘာတစ်ခုမှမထားဘူး။ကျွန်တော်ညီကလည်းတာဝန်ကြီးတယ်။ကျွန်တော်ပြန်ထွက်လာတဲ့အချိန်မှာတော့ဝါ။ဇပွဲပေါ်ကြီးတော့ဘာမှမတွေ့ဘူး။ဘာဝါနေမှလည်းမသိဘူး။အဲ့နဲ့ကျွန်တော်ညီကိုကျွန်တော်မေးတယ်မမဘာဝါနဲ့မသိဘူးဆိုတော့ကျွန်တော်ကဘာဝါနဲ့မှမသိဘူးသပွဲဖို့မှလည်းဘာမှမတွေ့တော့ဘလူပြောမှလည်းမသိအဲ့ဒါနဲ့ဟဲ့အရာသာဘလူနေအေတတီနဲ့မွေတတီအေတတီနဲ့မွေတတီတခါမှမစားဘူးအကူကသူ့အားကြဒီကမတော့သူမေးအဲ့တူဝါအခဏနေကြတော့ကျွန်တော်လည်းဘာမှဆက်မမေးခဏနေကြတော့ကျွန်တော်အဖေထွက်လာအဲ့လိုပဲကျွန်တော်မြင်သလိုပဲမြင်တယ်မမဘာဝါနဲ့မသိအရာသာဘလို့နေလဲ ADD နဲ့မွေးတည်းကျွန်တော်အဖေကမသိငါလို့ပြန်မင်းဘာဝါနဲ့လဲဆိုဆွဲထုတ်လိုက်တော့စနိုးတာဝါကြီးတော်ဒီအဝေးပြေးကားလေးရထုံးစံအတိုက်တော့စနိုးတာဝါအရင်ချတာလာချတာအကုန်ဝါဆိုတော့ကျွန်တော်ညာဝါနဲ့အဲ့တော့ Okay ကျွန်တော်ရဲ့အော်မူလရံအာကျွန်တော်ရဲ့ဟိုငယ်ဘဝအကြောင်းပြန်ပြောမယ်ကျွန်တော်ငငယ်လေးတအားချူချပါတယ်ဒီလောက်အကောင်ကြီးလာတာတော့အန်းအောင်စရာကောင်းပါဒါမဲ့ကျွန်တော်ကံကောင်းပါမူလရံចောင်းတက်တဲ့အချိန်အားစပြီးတော့ကျွန်တော်အရန်ကံကောင်းပါအ
ိုက်ကန်ကောင်းခြင်းကိုကျွန်တော်တသက်မမေ့ပါဘာဖြစ်လို့လဲဆိုတော့မူလာတန်ကနေပြီးတော့လေးတန်းထိကိုကျွန်တော်နှစ်ချင်ပေါအောင်ဘူးပါအောင်မှာပေါ့စာမေးပွဲမှာမစစ်တာငါးတန်းကနေပြီးတော့အဲ့အထက်ပိုင်းကိုကျွန်တော်အောင်မကြမ်းတော့ပါနှစ်နှစ်တန်းသုံးနှစ်တန်းနဲ့ကျွန်တော်ခပ်ဖြည်းဖြည်းပဲအောင်မှာတော့ကျန်တဲ့ဘာသာရက်မှာတအားမထူးချွန်ပါဘူးတင်းချဘာသာရက်မှာတကယ်ပြောစမှတ်ဖြစ်ပါကျွန်တော်ဆံပွဲဖြည့်ခဲ့တဲ့တက်တံမှာတင်းချနှစ်မှတ်ထပ်ပို့ပြီးတကောင်းမရဘူးပါနှစ်မှတ်လောက်ရလို့ရှင်ကျွန်တော်ထီပေါက်တလောက်ကိုပြောပါငါးရန်ဒုတိယနှစ်မှာငါးရက်ဒုတိယနှစ်မှာစာသင်လို့ဘလုံးမမတက်တဲ့အတွက်ကျွန်တော်အဖေကကျူးရှင်ထားရပါအဲ့ကိကအခုလို့ကျူးရှင်နေဝိုင်းနေဘောဓာရီဆိုတာမရှိပါဘူးအတန်းချောင်းနဲ့ပဲအောင်ကြတာပါဒါပေမဲ့စာသင်ဘလုံးမမတက်တဲ့ကျွန်တော်အဖေကကျူးရှင်ထားပါတလပဲကြာပါတယ်ကျူးရှင်ဆရာငိုပြီးတော့အဖေကိုလာပြန်အပ်ပါအဲ့နဲ့အဖေကမေးတာပေါ့ဆရာဘာဖြစ်လို့လာပြန်အပ်တာလဲမပြောကျင်တော့ဆရာပြန်သာခေါ်ရပါကျွန်တော်ကြည့်ခြင်းကလည်းမယူပါဘူးမဟုတ်ဘူးဆရာစသင်တာဒီကောင်မကြည့်လို့လားကြည့်တယ်ဆရာမျက်ပီတုံးကြီးနဲ့ဟိုထိုင်ကြည့်နေတာဒါအဖေကထပ်မေးတယ်ဒီကောင်ကဂျန်တဲ့လူတွေကိုရှောက်စရှောက်ဆောင်နေလို့လားအဲလိုလည်းမဟုတ်ပါဘူးဆရာဖယားရှိရာရှင်သေးရုပ်ကြီးကြနေတာပဲညင်ဟင်းနေတာစအဖေကဘာမှဥစားဘာမှပြောစရာမရှိတော့အဲ့ဒါဆိုလို့ချင်းဆရာကဘာဖြစ်လို့ဒီကောင်ကြီးရှင်လာပြန်ဒီကြီးရှင်လာပြန်ထုတ်တော့ဆရာစဉ်းစားကြည့်ဆရာဖះရှိရာရှင်သေးရုပ်ကြီးလို့မျက်ပီတုံးနဲ့ကျွန်တော်ကိုထိုင်ကြည့်နေတယ်ဆရာပြန်မေးတော့ဒီကောင်တလုံးမှမတက်ဘူးဆရာအဲ့တော့ဒီကောင်မျက်လုံးသာကြံတဲ့ចောင်းသားစီကူသွားလို့ချင်းကျွန်တော်ဒီရွာပြောင်းပြေးရမယ်ဆရာအဲ့တော့ဆရာတော်ကြည့်ရှင်ပြန်ထုတ်လိုက်ပါဆရာဆိုပြီးတော့လာပြန်အပ်တယ်မှတ်မိသေးတယ်အဲ့တော့အဲ့ကြည့်ရှင်ဆရာပြောတဲ့စကားစိုးပိုင်တအားနဲ့မကြီးရဲ့တချင်းနဲ့ပြောသွားတာပါအငုံမျက်လုံးအပြုံမျက်နှာဆိုတာသိမှာပါအငုံမျက်လုံးအပြုံမျက်နှာဆိုတာကြည့်ရှင်ဆရာကျွန်တော်ပြောပါဆရာသားယုတ်ကငတူမျက်လုံးနဲ့ငတုံးမျက်နှာဆရာဘလို့မှဇာတင်တက်မဲ့လူမဟုတ်ပါဘူးဒါမှအဲ့ဒီရမကျွန်တော်မှအမတန်ကြွန့်ကျင်တဲ့ကိစ္စတခုရှိပါအဲ့ဒါတော့ဘသူနှမမတူတယ်ကျွန်တော်ရထူးခြားချက်ပါအဲ့ဒါကျွန်တော်ဂုံယူပြောရဲပါတယ်အခုချိန်ထိကျွန်တော်ဆရာမတွေရှိလို့ရှိရင်လဲဒီမှာနားထောင်နေတဲ့အထက်မှာကျွန်တော်ဆရာမများရှိလို့ရှိရင်လဲကျွန်တော်ဂုံယူပြီးပြောရဲပါအဲ့ကျွန်တော်တက်တဲ့ကိစ္စကိုကျွန်တော်အတန်းပေါ်တွေမတက်ပါဘူးကျွန်တော်ရအတန်းဆိုင်အတန်းမိုင်ဆရာမနားမလဲပါဘူးကျွန်တော်ကျောင်းအုပ်ကအဲ့ဒါကိုအပြေရှားလို့မရပါဘူးတကယ်မြန်မာနိုင်ငံစာစစ်အဖွဲ့ကပါမောက်ခရီးလေအဲ့ဒါကိုမသိပါဘူးအဲ့ဒါကတော့ကျွန်တော်လက်ရည်ကိုကျွန်တော်ဖတ်တတ်တာပါကျွန်တဲ့လူတွေတယောက်မှမဖတ်တတ်ပါဘူးအဲ့တော့ကျွန်တော်စာမွဲအောင်တာမအောင်တာမထူးဆန်းပါဘူးစစ်တမ်းတတိယအထင်မှာကျွန်တော်ကြောင်းထွက်လိုက်ရပါငယ်ပါသေးတယ်ကျွန်တော်ចောင်းထွက်လိုက်တာចောင်းထွက်ပြီးတော့စိတ်လီပြီးတော့ကျွန်တော်အိမ်အားထွက်ပြေးပါတယ်အိမ်အားထွက်ပြေးတာနင်းနီနနာမဟုတ်ပါဘူးအဲ့ဒီတော့ကျွန်တော်ဘလူးကျွန်းမှာနေပါတယ်အာမော်လမြိုင်ရဲ့တစ်ဖက်ကမှဘလူးကျွန်းရှိပါအဲ့ဒီဘလူးကျွန်းကနေပြီးတော့ရခိုင်ပြည်နယ်ရံပြည့်ကျွန်းထီကိုကျွန်တော်ပြေးမှုပါတယ်ပြေးရခြင်းရည်ရွယ်ချက်ကနှစ်ခုရှိပါတယ်ကျွန်တော်ကိုယ်တိုင်စသည်မတက်တဲ့ခလေးဖြစ်နေတယ်နောက်တစ်ခုကအမတန်အချိန်တိကျတဲ့ကျွန်တော်အဖေလည်းကျွန်တော်စိတ်နာသူကတော့နှစ်နှစ်ချာတယောက်နှစ်နှစ်ချာတယောက်ဟောတယောက်ချောတယောက်သူမွေးလိုက်တာကိစ္စမရှိဘူးကျွန်တော်တို့အထက်မှာအကိုတွေကြီးပဲ၃ယောက်ရှိပါဂျားထဲမှာအမားတယောက်ရှိပါကျွန်တော်တို့အထက်မှာသူဘလို့တိကျပြီသူဘလို့ချိန်ရဲ့လဲတော့ကျွန်တော်မသိပါဘူး
အဝတ်စားဆိုလို့ရှိရင်အကိုကြီးအကြီးဆုံးတယောက်ကိုပဲသူဝယ်ပေးပါတယ်အစ်တဝတ်ရတာအဲ့တယောက်ပဲရှိတယ်